A ရဲမှာဖမ်းမိထားတဲ့ဒီစစ်ခွေးအတုတ်ပန်းနေစစ်ခွေးအတုတ်ပန်းနေအခု A ကစစ်တပ်ကိုပြောတယ်အဲ့မင်းတို့စစ်တပ်ဒဏ်ရာရထားတဲ့မင်းတို့စစ်တုတ်ပန်းနေငါတို့ရှိမှအများကြီးရှိတယ်လာခေါ်လိုက်ဆိုပြီးတော့ A ကပြောတယ်ဘာလို့ထမင်းမကြွေးထားနိုင်ဘူးဗျာထမင်းမကြွေးထားနိုင်ဘူးဒီကောင်းနေစံကုန်ညီလေးတွေနော်ပေးရင်လည်းပဲအဝေးစီငယ်ကြမဲ့ကောင်းလीဆိုတော့ A ကထမင်းမကြွေးထားနိုင်တော့အဲ့အောင်ထင်လာဦးငါတို့ A မှာမင်းတို့ခြေကျိုးလက်ကျိုးစစ်တုပ်ပန်းတွေဒဏ်ရာရတွေအများကြီးရှိတယ်လာခေါ်လိုက် A ကအဲ့လိုပြောတာကိုလာမခေါ်ဘူးဗျာလာမခေါ်ဘူးအဲ့လိုလာမခေါ်တော့အခု A လက်ထဲမှာဒဏ်ရာရနေတဲ့စစ်တုပ်ပန်းတွေကဘလို့တွေညီးတွားကြလဲဆိုတော့နော် A ကကျွန်တော်တို့ရဲ့မိခင်စစ်တပ်ကိုတာယာရနေတဲ့စစ်တုပ်ပန်းတွေကိုစေကုပေးဖို့အတွက်မင်းတို့ဗာမင်းတို့လာခေါ်လို့ပြောတာတောင်မှဘယ်သူမှလာမခေါ်ကြဘူးတဲ့လာမခေါ်ကြဘူးတဲ့နော်တကယ်စစ်ခွေးတွေဟာတကယ်တော့သူတို့လူတစုကောင်းစားဖို့သူတို့တွားကာကွယ်နေတာဒီရဲငနွားတွေကလည်းပဲလူရစုကောင်းစားဖို့သူတို့ကာကွယ်နေတယ်သူတို့အခုချိန်ကြီးသဘောမပေါဘူးအေကဒီတုတ်ပန်းတွေကိုစိတ်ကုပေးဖို့လာခေါ်လို့ပြောတာတောင်မှသူတို့ဘယ်သူမှလာမခေါ်ပြောချင်တာကရှေ့တန်းပုံကြီးမင်းတို့သေခိုင်းလိုက်တာငါတို့အာနာခိုင်မြဲဖို့အတွက်ငါတို့ယာရုတွေခိုင်မြဲဖို့အတွက်မင်းတို့သွားသေပေးလိုက်ကြကွာကျွန်တော်တို့ကိုတဲ့စစ်တပ်ကဘာလို့လာပြန်ခေါ်ခိုင်းတာတော့မခေါ်ကြတာလေအေးကဒီလောက်သဘောထားကောင်းတာတော့မှဘာလို့မခေါ်ကြတာလဲကျွန်တော်တို့ဆိုရင်15နှစ်ရှိပြီစစ်တပ်မှာတာဝန်ထမ်းဆောင်လာတာသူတို့ဘာလို့15နှစ်မကလို့နှစ်ပေါင်း80ပဲရှိပြီးသူလူတို့ကိုလက်ကတက်ဖြတ်လာတဲ့မင်းအောင်လှိုင်စစ်တပ်စစ်ခွေးဆိုဘယ်စစ်ခွေးမှမကောင်းဘူးစစ်ခွေးဆိုဘယ်စစ်ခွေးမှမကောင်းဘူးเนาะပြီးသူကိုအကုန်တက်ဖြတ်လာတဲ့ကောင်းနေကြီးပဲဟောကျွန်တော်တို့15နှစ်လုံးလုံးစစ်တပ်ထဲမှာတာဝန်ထမ်းဆောင်ခဲ့ရတာဗျာတဲ့အဲ့ဒီမျက်နှာလေးမှမထောက်ထားဘူးအခုဒဏ်ရာရနေလို့အေကစိတ်ကုပေးဖို့လာခေါ်ခိုင်းတာတောင်မှထင်လဲဦးကလာမခေါ်ဘူးတဲ့ကျွန်တော်တို့ကိုပြစ်ထားတာတဲ့ကဲစစ်ခွေးတွေစစ်ခွေးတွေဒါကြောင့်စစ်ခွေးတွေမင်းအောင်လည်းအောက်မှာအယိုးကြိုက်ပြီးတော့မင်းအောင်လည်းရာဓုတွေအာနာတွေကိုခိုင်ပဲကိုကကာကွယ်ပေးနေကြတာတကယ်တမ်းဒဏ်ရာရတော့တေးချင်းတေးပြီဆိုပြီးပစ်ထားတာတယ်နော်တကယ်တမ်းရှေ့တန်းမှာတေးတော့လည်းပဲဘသူဘာလို့လို့ဆိုအလောင်းတွေကိုပုတ်လို့ပက်လက်ပစ်ထားထားခဲ့တယ်စဉ်းစားကြည့်အဲ့ဒါကိုဒီစစ်ခွေးတွေကသဘောမပေါက်တာဒီရဲငနွားတွေကသဘောမပေါက်တာဟိုတို့နောက်တစ်ခုကမန္တလေးမှာဖိုးတို့ပြည်သူတွေအပြစ်မရှိအပြစ်ရှာပြီးတော့ဖမ်းဆီးထားတဲ့တပိတ်အဖွဲ့ဝင်တွေ UG တွေအဲ့ဒါ PDF တွေကအဲ့ဒီအချုပ်ကားကြီးကိုဂျားပြတ်တိုက်ခိုက်တာရဲငနွားနှစ်ကောင်သေးတယ်ရဲငနွားနှစ်ကောင်သေးတယ်အဲ့ဒီအချုပ်ကားကြီးတွေကဖိုးတို့ပြည်သူနှစ်ဦးကိုကယ်ထုတ်နိုင်တယ်တအယံကောင်းတယ်ရဲရဲငနွားလဲနှစ်ကောင်သေးတယ်အဲ့ဒီအချုပ်ကားကြီးပေါ်မှာပါလာတဲ့ပြည်သူနှစ်ဦးကိုလဲဒါကဲထုတ်နိုင်တယ်ဆိုတော့အယံကိုကောင်းတယ်ပေါ့နော်ဟိုတို့နောက်တစ်ခုကပကိုးဆက်မှုစုံထဲမှာလုပ်ငန်းရှင်တွေကိုအခုစစ်တပ်ကချိမ့်ချောက်ပြီးတော့ဒီဆက်မှုစုံလုံခြုံရေးအတွက်တဲ့လုပ်ငန်းရှင်တဦးကိုတယောက်ကိုဒေါ်လာ1000ပေးရမယ်ကဲဒါကြောင့်မလို့တထေးပွဲခံခစ်သည်ဒေါ်လာစား1000စားကြီးကောင်းလေငှက်ပြက်နေတော့တာအဲကြည့်တော့ဝကောင်းစားလာကြီးနဲ့တကယ်ဂျန်တယ်မန်စတိုင်နေနော်အိမ်မှာလည်းပဲတထေးပွဲကြီးကြီးချိတ်ထားဒါပေမဲ့သူတို့ရဲ့လောက်ရဟာခစ်တဲ့အပရိမြင့်ဒေါ်လာစား1000စားကြီး
Tang sa ni ada kau ni, tadi kan orang na jizari. Pagi sama tu ni mah, longjong ini bebo dua ni, longan sendiri aku dolar terang teja me. Air dolar ini, terang ni web biru, di sama tu ni aku longjong ini be me, longjong ini be me. Dolar sa terang sa ni kok. So lo, papa lo be tu ni. Now so, ni go chow di de. KMU Kobra ka, lana di emya di, no, sikwe chow ka, ay de ma, kao zang ka, bidu go sing ko ta de, bidu go mai mai yang yang so ka ta de, bo ji ye miye ma, ay di chow yo, a pan kan ya de ge sa, lana di emya di, มีตัวอะไรกี่สานเนี่ยโซเวนุไม่เอาอะไรนู้นก็กูเต็มไปหรอแต่มาเลี้ยเลี้ยกางสองพิเศษโบมูจูโบมูจีเต็มหัวไหนก็กูเนบีรอมาข้อเส้นนี่เลยไม่ชอบตัวมึงจะอุระกว่าฮะมาดูสกุลชาวกองเลยไปกอบรากะเสียงมีตัวอะไร ตัวละตั้งเนี่ยชีเร่แล้วเนี่ยดิเลยมีอาจีมีตัวเร่ไม่ที่เราเคลียร์ออกมาเราทุกคู่ก็ก็ไม่รู้ไหนอุลาสอยู่หรอกเอาเนบีออกมาข้อบีป้าหน้าหรือยังเนี่ยเอวีออกมาข้อบีป้าหน้าหรือยังเนี่ยอากูเล่าส่วนเปล่าดีกาบีหรอหน้าหรือยังไงนี่เราบีเนาะเปล่าดีกาบีหรอหน้าหรือยังไงนี่เราบีสรุปพระพุทธเจ้าเนี่ยพิจารณาดีท่า อาการทรงตัวนี้ก็ผมอยู่เอวีรอบิดูลูกกูมีเอวีปิดตัวรับเชื่อใจแต่เจ้าท้อเสียงจังทัวร์ดีค่ะแต่เบียร์ลูกพี่เนี่ยมีแต่เทมาเลยเบ้เสมาได้ไหนเนี่ยพูดีพูดีเลยเบ้เจ้าโน่เลยน้าวส่งยามาได้ไงตัวมาจีเลยท้องเนี่ยมาจีเลยลูไม่ดีกูทั่วตัวมีบิดูลูกกูเช่นเช่าเนี่ยเด็กพี่กูยาวเนี่ยไม่เอาอะไรเสียดายเลยเนี่ยแล้วเนี่ยจีมาไม่ใช่ตัวรู้ แต่สักครั้งตะคุกเป็ดดูกาเป็ดตัดตึงตึงสักคนนั้นไม่ได้เบจาร์เลยสักคนนั้นไม่ได้แข็งเสียดายทารีบุพโภโนบิดูลูรุลีตีเจจเนตาเจ้าบิดูลูรุเย่ยันดูบิดเดบิดูลูรุเย่อันเนี่ยเสียดไม่เอาอะไรดีเลี้ยงเจ้าไรงูบุพโภโนบิดูลูรุลีบรรลุกากรเมลีนั่นไม่ได้เลี้ยงสิเดียพี่เจ้าเมนั่นไม่เนี่ย เลี้ยงกูนี่กูจะรู้นี่เนี่ยเลี้ยงพี่เรื่องเจ้าหนี้กูพี่สี่พี่แม่ถ้าว่าหมดผมเจอเรื่องที่ไม่เอาอะไรเลี้ยงนี่กูอาฟันเสดูอาฟันนั่นยูสเตรงการุลูกคนเองนับยี่ดีเนี่ยพี่สี่แม่ไอ้ลูกกากรนั่นไม่ส่วนพ่อพูดหนุ่ยกูโดนไล่ฮะมาจับบุสาวกูหนุ่ยกูมาแล้วว่าแสดงไม่พี่ตัวไหนมาเลยแสดงไม่พี่ตัวไหนมาเลย พี่แม่รู้เลยผมว่ายงจีนี่เลยอากูก็เป็นไปได้มาเป็นได้ยังตอนนั้นก็ยังมาไม่ได้เพนเนตุรู้ลูลูกูกาลานาได้โมจูบีโมบุเอกัยช่วยเขาอาศัยเพื่อตุรู้ไปตุรู้ลูนิตินี่จ้าละตุรู้ไปตุรู้ลูลูนิตินี่จ้าละแล้วเจ้าดีสาวกูหนุ่ยกูมาเป็นหนุ่ยดอลลาร์ยี่จีปีสองตัวนั่นเอง